Arahando, Arahando, Namo Buddha, Namo Buddha, Bhagavata, Arahando, Namo Buddha, Namo Buddha, Bhagavata, Arahando, Namo Buddha. ဒီနေ့တန်တရာတော်နှစ်2562ခုနှစ်ကောဇာတက္ကနေ2003ရာ86ခုနှစ်ဝါကောင်လာပြည့်ကျော်10ရက်12ရက်6လ2024ခုနှစ်နေ့ညကျန်ကုန်တိုင်းဒေသကြီးလက်ကုမြို့နယ်မြန်လန်းခုနှစ်ပိုင်း6ခွာလုံးမှာရှိတဲ့ရှင်နာအောင်မြေကျောင်းနယ်အတွင်းမှာဓမ္မပဒတရားကာရလေးတွေတည်တဲ့ဘုံမျိုးပြောပြီးတော့ ဒီပဲလေးတွေပါဝတ္ထုကြောင့်လေးတွေရောပြောပြလာတာဒီနေ့ကာရဏဘတ် 68ပါဠိဝထေယကာရဏဘတ် 68မဟာကတ္တပတတိဝိဟာရိကဝတ္ထုရှင်မဂတ္တဘတ်ကုရောညံကြီးနဲ့အတူဒူနေတဲ့တပည့်အကြောင်း ရှင်မဂတ္တဘဂုရုမြတ်ကြီးရဲ့သူနဲ့အတူတူနေတဲ့တပည့်နှစ်ဦးရှိတယ်သူနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောထားတဲ့တရားကားတော့အဲ့ဒီအကြောင်းမြတ်စွာဘုရားဘယ်လိုဟောထားလဲဆိုရင်စရိယစေနာတိကိစ္ဆေယတေယံတတိတမတ္တနောဧကံစရိယံတန်လံဂိရာနတ္တိပါဠိတဟယကံနတ္တိပါဠိ တဟယကစရိယစေနာတိကိစ္ဆေယတေယံတတိတမတ္တနောဧကစရိယံတန်လံဂိရာနတ္တိပါဠိတဟယကအဲ့မှာစရိယစရံစရံစီစရံစစရံစရံတော်စရံစရံနဘိယစရံကလျာဏမိတ္တကို စိတ်ဖြင့်သွားလာရှာဖွေတော်သူသည်စရံစရံဆိုတာသွားလာစရံကလျာဏမိတ္တကိုစိတ်ဖြင့်သွားလာရှာဖွေတော်သူသည်ကလျာဏမိတ္တဆိုတာမိကောင်းစေကောင်းပြောတာမိကောင်းစေကောင်းကိုလိုချင်လို့ဆိုပြီးတော့စိတ်ကူးနဲ့ဘယ်သူကတော့မိကောင်းစေကောင်းလဲဘယ်သူကတော့မိကောင်းစေကောင်းဟုတ်တယ်ဘယ်သူကတော့မိကောင်းစေကောင်းမဟုတ်ဘူးဘယ်သူကတော့ပေါင်းတင်ဆက်ဆံတင်တယ် ဘုရားတော်ပေါင်းတင်ဆက်ဆံမှုမပြုတင်ဘူးတာမျိုးပေါ့နော်စရံစရံတော်ကလျာဏမိတ္တကိုစိတ်ဖြင့်သွားလာရှာဖွေတော်သူသည်စရင်စေနာရီကိစ္ဆေယတေယံတတိတမတ္တနောတတိတမတ္တနောအဲ့ဒီကာရယ အတ္တနောမိမိထက်စရံစရံတော့ကလျာဏမိတ္တကိုစိတ်ဖြင့်သွန်လာရှာဖွေတော်သူသည်အတ္တနောမိမိထက်တေယံတိလသမာတိသာသောဂုံကျေးဇူးတို့နှင့်လွန်မြတ်တော်သူကိုလကောင်းတေယံစတိလသမာတိသာသောဂုံကျေးဇူးတို့နှင့်လွန်မြတ်တော်သူကိုလကောင်းနောက်ဆက်ဆိုအတ္တနောအတ္တနောတခါထပ်ပြီးတော့ပြအတ္တနောမိမိနှင့် တတိတံတေယံတတိတံမတ္တနောတေယံတတိတံအတ္တနောတတိတံကုံအဖြစ်တူသောသူကို၎င်းတတိတံစကုံအဖြစ်တူသောသူကို၎င်းနာတိကိစ္ဆေယအကေ၍မယညာအံကလျာဏမိတ္တကိုစိတ်နဲ့ရှာဖွေပေါင်းသင်းနေတဲ့သူတယောက်စိတ်နဲ့စိတ်ကူးကြတဲ့ဘုရားတော်မိကောင်းဆွေကောင်းဘုရားတော်မိကောင်းဆွေကောင်းဟုတ်တယ်ဘုရားတော်မိကောင်းဆွေကောင်းမဟုတ်ဘူးဘုသူ့တော်ပေါင်းသင်းတယ်ဘုသူ့တော်မပေါင်းသင်းဘူးပေါ့ဒီလိုစိတ်နဲ့ရှာဖွေတော်သ
Kone dan lu yiru wa tila tamari pinya sadi. Kone dan lu yiru dui de tu soyene. Paone.
Nadi kisya, agen yu, kune, kute, kong apsi, mimya de, tilan tamari kong, jinya, kong apsi, mimya de, dule, matri hu. Tilan tamari jinya apsi, tandu yiru, pide, dule. Nadi kisya, agen yu, matri hu, suyene. Ika sariya, dan langkira. Ika sariya, diyao, tenta, jen, jen, go. Dan langmye, miyazwa, kariya, piuya, i. Kutte tila tamari jinya apsi jimya de du tuyele paunte tamamo kune tila tamari jinya danu yiru tuyele paunte kutte jimya de du tuyele paunte ne akeyi kutte tila tamari jinya miene du le mutu kune danu yiru le mutu usulu shine ne ika sriya tala kaira ika sriya tiyau teta cin cinku tala miye miyazwa kariya piura piuya i. Tiao tebe jin, tiao tebe nido. Kadama bejao ni humoga. Nadi bali tahayaka. Tahayaka aswe kemo swado tila zado kongji su di. Bali malay mado du nai, bali lumai nai, nadi mashi. Lumai ma aswe kemo swada mashi ur. Tahayaka. Aswekhe mo swado dila zado kongji su di. Pali malay mado tu nai wa lumai nai nati meshi. Tadama tojao ika sariya tiyao teta jen jen utan la miye miya swa kaira piu ya hi. Kuda dila tamari. Kaliana maitao sipi sha kwe de du. Tiyaru diyane yao jen de du. Mimia de bawa chana de bawa yang lu de tu hare kune jen zia itu de dila tamari pinya kune tu de tu tuin de bawden sese kute mimia de tu tuin de bawden sese ekei ni kune dan lu yiru le ma tui bu soyene kute mimia de tu le ma tui bu soyene ikan sariya dan la kira ikan sariya te yau ti dan de dan la mimia ne mimia so kiri la piwa i. Tiao teta jimiro, tiao teta nimiro, nati palo tahayaka, nati pali tahayaka, pali lumaima tahayaka. Sui ke monsura nati mishi ure, lumaima ra sui ke monsura mishi ure. Pala sui ke monsura se, tila tamari jinya diuto sui ke mon. Kaune jen, kaune tamari, kaune jen, kaune atui. Tuma, tilo sui ke monsura lumaima mishi nai ure. Lumayan aku kau memang terjaga kau ni makau, makau ni tu, main dia tu lah. Video ke ni tu ya, lu tidak susah. Video ke ya, mimi sih dia kau mata video kain lu sih lagu, mes. Mimi sih dia kau mata video kain lu sih, ada video ke ya, lagu pulang sih. Makau ni bang deh hal ni, video ke we, video ke ya mimi sih dia kau mata lagu, mes tuan sih deh. Misi dia kah mata biru kain lu sih lagu pulang bangsi. Macau ni bangdeh ha, macau ni mesui halai. Adi midui ke lu ber. Kuna deh ni lu sih, tuah macau na lu do. Tu lu ber macau na ni gua lay lu fit. Macau ni biori, macau ni jani, macau ni ziai de, macau ni biu muri. Tadi biu muri dah bisa. Kau ni na kau no, teman ni na teman no sura le si dao. No no aje me bangjat, yang aje me bangjat. Sesuatu yang kau ni ni ada, macam kau ni ni mampu biro biro itu bosi. Rasulah dalam dia bagus jadi soalnya, dekat seminggu dia bagus senyawa ini macam kau ni tu ni belau tu dia mampu jenah, mampu sedap. Tuh dalam guru saya puaroh, macam kau ni tu ni tu ini macam kau ni berbahasa. Dekat dia bagus ini jadi sekai nak buat, macam kau ni tu ni belau tu dia tu nak buat. Makau ni tu, midui kebe. Mimi sih dia kama kain lego mesi de. Mimi sih dia kama kain lego pulang sih de. Adi luwe, ti makau ni mesi ni tu ni ten ni rumah tu makau ni ni aku. Sesau ni makau ni ni tu ni tu lupa ti dah ten ni. Tu ni mati lo tu sih tu aku bidang tu, aku siwai, aku napa tadi aku yang syar. Aku line, lebiar, aku bidang tu doga pi on lo de, aku doga pi on lo de. Kusiwayu dukha pi on lo de sadipo. Nanti bali dahaya kare nyosoknya. Bali lumai ma dahaya kare swikhe monsura.
bang den so lah nanti masih ulu deh. Tapi lu, mekong sui gong, mekong sui gong, gua siang hui bang den ni kamera deh. Gua teh, tua teh tu ni tu ni le bang, gua ni dah tu jilu tu ni le bang. Iga ye gua teh tua teh tu ni betul, gua ni dah tu jilu ni betul tu sui no. Iga serian dalam kira, iga serian dia uti di dalam dalam mian kira cian. Kuna tole tu tu yang bau lah, tanu yiru sole bau lah. Hari lumba betul yang nanti out hand, mian cina, cuza lah. Tiang berpipi, siwa berpipi, peya berpipi. Kuna tole tu, tama mo kuna tanu yiru tu yang bau. Anak saya nanti out hand ni lah kau ni. Tukar kan jalan le, lu tu bawa, puru zin tu bawa. Yozo biara kuna tole tu, di lantai mana dia tole tu bau. Tama kau ni dandu yiru, ni lah tu mami pinjam dandu yiru, si dia tu sebenarnya bang. Alam ni bapa mami mama tu yang dia uteh dah, ini yang cemil dah. Nanti balik dah haya kan? Lumai malu, masih sura masih gurur. Tukar kajar orang lama tu bawa kute, tore tu. Kute di lah tu mami pinjam bang, kongong tore tu ni, cuma bang ni, cuma bang ni. Kuna dandu yiru tu ni le, cua bau ni, cua ma bau ni. Tapi cua jero kuna kute do ni tu ni ma bau ni. Kuna dandu yiru tu so ni ma bau ni. Siwa ibe pipi, dui kau ibe pipi, nimu time ibe pipi, ubri ibe pipi, inya ye cie ibe pipi, sadi. Dandu yiru tu do ni tu le so ni ma bau ni. Betul ni bau ni. Kuau, siwa ini betul lo. Kuau, kulau masih le tu. Inya ini betul lo, kulau masih le tu. Lumus sesaya banyak pon ini nanti tinggal itu bimbang. Tu tegar itu siapa lucu? Tu sekarang nak walau lagi walau mai bayi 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 bayi. Aku mula dulu nih bimbang. Kute di lantai mari bina dore itu. Kute di lantai mari bina dah. Kuna dah lu jilu cerita tu siwa ye si siulam cipie. Di di lima bina cipie. Pudura bawa dengan lap cipie. Dah lu jilu dulu. Kute dore itu dia suruh cuma bangun. Bahaya bau ni sahaja. Kau kain lu yang mana? Kau siapa lu yang mana? Kau nyonya dah impresi mana tu? Bahaya bau nak bersih. Tapi kalau nampak sahaja, jiwa jenis, duit jenis, cinta jenis, sen, logi ini bersih, logi orang ini bersih. Tiada tu dia mana yang ada? Yang nak cipta di liban cinta dia yang ada di soyan ni nampak sahaja. Selain selain tu, kalian tu muda tu, sepien, mana siapa dia tu? Dia tu dia ni, ya, ni banyak, yang ada pi, kilo, senyap je ni tu ha. Ada no mimin ni, dia, dia tu mari, pinya sahre, kong Yesus, lomnya tu tu kalau kong, kute lomnya dia tu le, oh. Ada no mimin ni, tadi dan sa, dia tu mari pinya kong apa pi, lomnya tu tu kalau kong. Bawa, nanti ke saya, hari kuna kute ni kat mana dia mienya tu, kuna dandu yiru kita tu, akhirnya betul betul soyan ni, ikan serian dalam hi, ikan serian dia uti di dalam dalam mien mien zakaria piu ya hi, nanti bali dahaya ka, bali lumai malo dahaya ka, suike monsur, nanti masih bulu di lusur, tiga kali hobi pun dia, zaman ni soyan. Jika nak bermadrin tahu ni orang hora lese, tahu ti? Siaran jauh madrin tahu ni orang hora. Hora siaran jauh madrin tahu ni orang hora. Pisa ya, jadi jauh macam. Jadi jauh ni mah. Nyesal biasa, tapi ini kita si makan tu bah. Si makan tu bah. Jadi jauh ni mah, mimpi ubi lo, mimpi ni lagi ko madrin tahu. Pebeli langgu sana, jadi cuma si dia boleh. Jadi, wibara down lo, wibola down lo, kesegau down lo, pandawa down lo, idi gili down lo. Sadi pun down galong kaku deh, jadi cuma ti. Jadi cuma nama jira saya, wilang down lo, sadi boleh. Ti down, ti ni hari yau down lo sih, ti down ni jangan piye. Adi pengikli ni jangan jamilo, siapa dia tu? Ti pengikli tonton video ni yang ni jinjomi.
အမေရောက်ဖို့တဲ့သူလည်းမှန်းစပြီးတော့အော်ဘုရားလက်ထက်ကတည်လို့ပဲတည်လို့ပဲဆိုတော့မှန်းစပြီးတော့ကြီးညွန်နိုင်တာပေါ့အဲ့တော့မြတ်စွာဘုရားလက်ထက်ကအရှင်မကတ္တဘဂုရုမြတ်ကြီးကရာသီကြိုးပြင်းမှာရှိတဲ့ပိပလိနိုင်ကောင်မှာတပည့်ယဟန်နှပါးနဲ့အတူတူသတင်းသုံးတယ်လို့တည်လို့ဆိုတယ်တပည့်ယဟန်နှပါးနဲ့အတူတူသတင်းသုံးနေနဲ့တပည့်တူကအလုံးလိမ့်ပါလေဝကြီးဝငယ်ကြီးကြွတ်အာရီခတ်တယ် မထေမြတ်ကြီးအတွက်ရေတွေခတ်တယ်တကူတွေလောက်ွေတယ်ထင်းစားတွေလောက်တယ်ဝိယဝိဇ္ဇာမထေမြတ်သူကပြုတ်လို့ဟိုတပတ်ကျတော့အဲ့လိုမလုပ်ပြင်းတယ်အာဝိယဝိဇ္ဇာမလုပ်တမမဲအဲ့ဒီပြင်းတဲ့တပည့်ကဟိုမပြင်းတဲ့တကယ်လုပ်တဲ့ဝိယဝိဇ္ဇာတကယ်လုပ်တဲ့တပည့်ကရေတွေခတ်တာတယ်တန်ရှင်းတွေလောက်တာတယ်တပည့်စီးတွေလက်ထားတယ်အဲ့လိုလောက်ထားတာကိုမထေမြတ်ကြီးကြွလာပြီဆိုင်မထေမြတ်ကြီးရ
ကျင်းမကတော့ကုရမြတ်ကြီးကမတည်ဘူးတကယ်ပဲသူလှုပ်တယ်လို့စိတ်ထဲမှာထင်တယ်။အဲ့တော့ဒီနေ့ကျတော့တကယ်လှုပ်လို့ရတယ်တပည့်ဖြစ်တဲ့သူကဒီလောက်တောင်မှသူမလှုပ်ဖက်နဲ့လှုပ်တယ်လို့ပြောကျင်တဲ့သူကလည်းတွေ့မယ်ဆိုပြီးတော့အဲ့တော့နေကမိုင်းသူကတော့ရေဒီပါလေးကလှုပ်ရရှိတယ်ပါလေးလှုပ်တာလှုပ်တိုင်းနဲ့ဟိုမှာမျက်နှာသောတာလှုပ်တဲ့သူကရှင်မကတ္တဗံမထေရကြီးနာမှာသူလှုပ်ထားတယ်သူလှုပ်ထားတယ်လို့ဥဝံတော်တော်ပြောတယ်။ကျန်တော့ပါအဲ့ကျမအဲ့အဲ့လိုအဲ့နေတော့အချိန်မှာသူကရေဒီပါလေးခတ်ထားရင်အဲ့သူခတ်ထားတဲ့ရေကိုရေဘုံလေးကိုပွတ်ထားပွတ်ထားပြီးတော့ယူနွေးလေးကြိုထားတဲ့ပုံစံမျိုးနဲ့ရေနွေးကအခိုးအဝင်လေးထွက်တဲ့ယူနွေးလေးနည်းနည်းလေးကိုအခိုးအဝင်လေးထွက်တဲ့ပုံစံနည်းနဲ့ရေချိုးတဲ့နေရာအဲ့လိုလေးသူကလှုပ်ထားလှု
อาชิมังกะตะวะก็เหมือนกันอาชิมะพะยาตะบี้รอหมอยีดิขัดตาเลยเปียอยู่นี้ดูเลยจู่ท่าเลยเปียอาชิมะยีนุ้ยนี้เนี่ยยีอีนี้เนี่ยสะชูเลยยะเลยเปียไอ้มันสิทธิ์ได้จะชูรอหมอบาเปียตะเวสีนี่เลยตะบี้รอแห่ตะเวสีอะหูกูรอแห่ตาแต่มันตูแห่ตาเลยเปียเปียว่าอะกองลงตะบี้รอลุกท่าบาเลยเปียตัวอะเลยเปียแล้วอุจิตัวชะอาชิมังกะตะวะก็เหมือนกันอ๋อตะเกเป้ตูลุกท่าเลยทีเดียวยีช้องอ่อจั่วยีช้องอ่อจั่วตาหมอยีอ่ะไม่ใช่ ตุ้มไม่รู้มั้ยเนี่ยโหกรอดิตะกะเนี่ยโหปัญญาปะไล่ตาบ่เนาะตูเมียนั้นหลุดถ่าตาตูเมียนั้นหลุดถ่าตาเนี่ยเอาหลุดได้หลุดเปล่าอย่างนี้เลยสู้ตูเดียวได้หลุดถ่าเนี่ยปัญญาမျိုးอยู่ตัวอู้อ๋อตอตอเปล่าอู้อ๋อตอตอเปล่าเหรออะล่ะอาชิมังกะตะบะกรอเนี่ยจริงอ่ะยีช้องอ๋อตัวเหรอหมอยีอ่ะไม่ใช่จีนุ้ยแล้วไม่ใช่บ้ามาไม่ใช่หรอหมอไม่ยีช้อเนี่ยยีแล้วไม่ใช่บ้าล่ะจีนุ้ยแล้วไม่ใช่บ้าล่
hang ya. Di hang uji jawa kono, jemis ibu ne cini do u tehare. Abe ya malle le, biro tuh show buan ini le. Ah, yechu ente kama yechi dia, mana mati maju yechi le lo piao bibi sebiro. Besar kap jeda, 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 na di lo ya hang nyuwa tau jalan mau banyak. Mana gak? Tau jauh tuh, mana tau tau lautan, mana tau tau lautan biro. Kita kah hukuran tuh, pinya aja jenuh. Jiri upat, tu kan ada jiri upat habiro. Yi cuma ni ama, yi tu macam mana thara poni. Ahuwa kadi ni ni, udah bang, ah yi tuan cuba banyak joroh. Ahuwa yi ni dekai, macam ni aja dekai lah yi tuan cuba yi ame sih. Macam siro, tiguro yi macam mana, mana kedua ayat. Tiguro yi macam mana, saudara kaya semua, bazar kan jodoh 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 biro ada. Cikah am senda, senda lah. Semua kedua guru ni dia, yang mana bobo yi siro, tuan yang lo ini cilek. Di yang mana bang, belum sih dah balik saudara, cilek. Ari cuma huyang ya, tu kat ada iu, buat apa? Ari nama apa? Ari nali apa? Tu ayi cure, oh, tiada akali ne, kue biru tu, si bong liu tu, buat apa? Tu bawa no, ari dia iu biru, si li te te biru, sebenarnya iu cure ya bang, piang so biru, xiao tu, si mak tu bawa kerana dia, cina tu, iu cure ni ne, mesti dia tahu tak? Di yang nama belum sih dah ne, huyang, mana lom ni dah jangan, bang lom sih lom. Ah, di dekat ye mesi mana ye si dia lu sahut dah ni. Ah, oh ya, aku mah balu ye lah terah ni. Ya, na dia. Teguh na cilek aku, cilek cilek aku. Oh ya, tu ye dek macam macam terah lu lah biar aku doa ni lah. Oh, dek terah guru ah, tu terah lu mesti awak mana di dekat aku guru di nyabja jenah di lu ye puat harap ni lah itu. Nyabja kan solusi.
ဒါတို့စာသင်တိုင်းမှာလည်းစာသင်တိုင်းတွေဆိုလည်းဒီတိုင်းမှာညာကျန်ကဆိုရင်တန်ဃာတွေကိုစုဝေးပြီးတော့ဩဝါဒတွေပေးအာနေအနေအထိုင်မတက်တဲ့ကိုတော်တွေကိုဘယ်လိုနေရမလဲဘယ်လိုနေရမလဲနေထိုင်တတ်တဲ့ကိုတော်တွေကြတော့ဒီလိုနေတာကောင်းတယ်ဒါတို့တွေကိုတရားတွေဟောတရားတွေနာဒီလိုပြုအဲ့ဒါဆိုတော့ညာကျန်အခါမှာအဲ့ဒီတပည့်နှစ်ပါးကိုအရှင်မဂ္ဂလဘကိုလည်းမြင်ကြည့်ရအောင်ပြီးတော့ဩဝါဒ
ji ma the be ne the de lo ma byo wa bu yan so da mu da wa da mu da wa da ma byo wa bu lein ne le byang ko ma byo wa bu so da lo song ma tu o a lo byo lo so pi lo di yan tai pi lo ma jin na bu naw da ni ja lo shin ma ka da ba ko lo mya ji ne ho da be da be di san da be di pon man song kan jwa lo song kan jwa ne yin ne shin ma ka da ba ko lo mya ji ne ho yi khat ni ja da be ne ya song kan lo jwa ho mudah biar deh, si makan benda kat deh, wajah wajah melukan deh, laut deh lu, biar deh, tapi ya, tuan nama berkhan ni lah, nama berkhan ni tapi ya, tu mudah wara di lama jauh aku lu kopi dah semua dah cedek deh, tu di lama jauh lu semua, sih sopir orang ni, semua lain betul, ni makan lu sejanya ke, eh main ni makan yang cahang dah terendah orang ni, aku semua jua main sopir, si makan tu baru biar ni, tapi tu bani yang semua jua, aku semua jua dah leh cima, canggih deh tapi ya, si makan tu baye. Pisiliwa takamari ayu tuan cuaca ni ni nana ni an cuaca. Ha, ujaru takamari ni, siapa kata bawa non cinyo lah, cinyo. Ha, siapa yang betul betul jijua malau lah, betul betul jijama yang kau muda. Betul betul dia, jama itu kita punya ni pun. Ha, dah tu siapa betul betul balu le, balu sahara ni dulu le, adi sahara ni kalai nak kau bawa main. Ha, dah tu siapa betul betul jijua tu biro sahara ni, kalai lomai mepiyan sebiro. Di mana jijai tu dek sah sah ni dek. Tengah mai ya, semua bos ini ini dek cakap lau biru tu kalai kalai. Cuma jijai kalai gua punya kalai kalai. Tapi apa cerita tu? Cao yang yumla mana lama ni? Adi, macam jijai tu kalai dari tu ya lari. Agolong sah balai biru cao jangan ni. Macam agak tu bagus macam ni. Oh, tapi cao, tapi lima ada tapi ni. Dudu biar lain ni lama. Uwe bayi ni pasuli. Oh, tengah lalu yang mana? Tengah kalai jago, tengah apa? Wet tu zaman kalai. Kalai tu, day mara, tidur tu, wajah wajah soalnya tu tu bayu. Si makan tu berkurangnya dia soalnya. Hello soalnya. Eh, nak tu ni jero. Si makan tu berkurangnya dia soalnya jero. Adi dek mainnya tu ya. Jero si mian bayar, si mian huni ya jamai makan susu. Jangan ini makan orang sangat macam naik juga, bukan kau dah mila. Tapi lo kalai dah hein ni dia, siapa pun punya lah, siapa punya lah, tak banyak ada yang lah, banyak sebab dia siapa kata bawa show. Jadi siapa kata bawa tu mau pun punya, mau pun punya lo, pun punya dia biar orang ini, mudah biar orang, mau pun punya biar orang ini, tapi macam ini terhad dia biar orang. Rasanya bawa mama biar benda sesi ni lagi, tapi macam ini bawa mama saya macam show tu, siapa kata bawa kalau macam dia jual jual dia jual biar jauh biar orang. Jauh biar orang orang yang jangan kanjar, adi mati tu semua lah kok. Adi dengan maya di bawah lor de, nampak tinggi lupa view ne. Tengah nomari, payment thala mahuk de. Tengah nomari si mati luhua down dia down. Jangan suram, betang kamu, betang abu, suruh jadi lupa semua lah. Alu semua lah, kalau mereka muda wara ni ledu, muda wara biar suruh jadi semua dia. Tahu tak? Di tengah lor semua ni, huar ini down dia ni down, semua ni down. Tilo leh madaun leh, tu kata solusi leh biar biro pombi tilo leh semua leh. Nah, uo besok leh pada biro leh, uo tuh baru tu yang leh uo dengan poli, ti uo dengan uo semua leh tu uo besok leh solusi. Macam mana tu? Nada ni, siapa kata bawa korang ni jinne? Uo lima leh tu leh semua yang jual leh tu. Tu macam jauh macam yang ke biro. Tuh uo dulu dren daun leh, ti tua jauh ni, miso je leh. Tua jauh ni, kalau miso tiu di Tiwa jauh ni, tua jauh ni, sero, minang sih deh iari, kono minang, minang na ama ukuai bagai ni boleh, tapi cuy iari, mimi lau mai iari jelah, tua kono yai kuai play, yai kuai bila tua, tenia tua, tua doa ni macam yang mawe tua, ti doa deh lese, ti bila lau mai payau lese, wizing iya utan cari dia, hello wizing iya utan jual, cuma kalau bagulah ni dia leh, tapi pilih tu ni, jalan ini ama. Tiada betul sembilan tahun yang ada. Tahun ini,
ตะนี่จ้ะรอสิมากัตตบะเองอ้ออ่าเราขันอยู่เด้เหล่มมาเด้ยะหันนี่ตะบ้าเนี่ยสิมากัตตบะเนี่ยจังเก้ตะนี่จ้ะรออะนี่ยะหันนี่อ่ะต้องดิเสรองจองจั่วเนี่ยสอเปียตะเรนต้องเนี่ยต้องดิปีเสรองจองจั่วเสรองจองยောက်ได้คํามาเนี่ยสอเปียရှင်ก็ไม่เนี่ยจะตาเด้ตีนเปญอ่ะล่ะตะเรนตะบี้รอชาติโจอ่ะล่ะบะเพียเลยชาติอะตีนบะรู้เนี่ยตะเรนต้องเนี่ยตะบี้รอสิมากัตตบะไม่เนี่ยจีเนี่ยตะเรนต้องมาเด้เพีย อ่าดาสรุปจริงฉิตาเด้ง่ายตาง่ายตาอีผิดเด้อศีมากัตตวะขั้นจ้างเหยล่ะฉันตาซาชื่อเหยล่ะสุบิรเมสอเปียเมียเมียรบ้งน่ะจิรหมดเมสอเปียอัญญ์พะยะตะเป้ตาอีผิดเด้อศีมากัตตวะขั้นจ้างมาเด้อเปียฉันตาซาชื่อบาเด้อเปียจ้างมาบาเด้อเปียเด้ออะดูนี่ตะเป้ผิดเด้อศีมากัตตวะเด้อเปียอะหลุช่องช่องปิรอสับปิรตัวบาช่องเลยอัญญ์พะยะเด้โหตะล้อมาตะบิรตูนี่เด้ติ่เหมอจองนี่ ตะเป้ยะหันตะมามีเนี่ยไต่ไปแล้วมีเนี่ยชุบไปแล้วพี่ปิสิริอกงยัดแขวไปแล้วเอาละตกตัวได้เลยพะยาสุบิรดีตะเป้ชิมากัตตบะตะเป้ยะหันอเมสอเปียชอบๆๆเมสอเปียชิตายะหันเนี่ยไอ้จ้องมีชุบตัวเนี่ยปิสิริโหยัดแขวตัวเนี่ยยะหันอกุมาเพชรซี้ตัวน่ะบ่ถูกเด้ชื่อตรงอ่ะแล้วเอาละอเมถั่วไปแล้วใส่ซู้ไปแล้วอเมถั่วไปแล้วใส่ซู้ไปแล้ว อกุโลเวဖြည့်စည်းခဲ့ဘူးတယ်ရှေ့ရလည်းဖြည့်စည်းဘုမာရင်ဖြည့်စည်းတာမဟုတ်ဘူးရှေ့ရလည်းဖြည့်စည်းခဲ့ဘူးတယ်ဆိုပြီးတော့မြတ်စွာဘုရားမိတ်အရှင်ဘုရားအခုဖြည့်စည်းတာတော့တပည့်တော်တို့သိပါတယ်ဗျာရှေ့အတိတ်ဘဝဖြည့်စည်းခဲ့တဲ့အကြောင်းတပည့်တော်တို့မသိလို့အတိတ်စံအကြောင်းပြန်ပြောင်းပြီးတော့ဟောပြပါဗျာဆိုပြီးတော့မြတ်စွာဘုရားကိုလျှောက်တယ်လျှောက်တော့မြတ်စွာဘုရားအတိတ်စံအကြောင်း
ตะกอนลงๆจုံๆเนี่ยต้อได้มาอไตลีปิ๊บไปแล้วหนีเด้อะหลุเนี่ยเนี่ยตะนี้จ้ะတော့โมอ่ะเต้ถันซาย่าโมยี้ตีถันซาย่าတော့โมอ่ะตลอดย่าโมยี้ตีถันซาย่าတော့เหมี่ยวตะกอนอ่ะโมยี้นี่ซวยๆไปแล้วโมยี้นี่ซวยๆแล้วตู้มาโมโคลงเนี่ยอันนี้เนี่ยไอ้ติ้งกีละสุดะแห่ชื่อเด้อะต้ายเหมียวน่ะตั้วไปแล้วตัวโมโคดาวะ เออตอนโมโคโมโคเราที่ติงกิงละสุดะเนี่ยก็เห็นไล่เห็นไล่ด้วยไอ้เหมี่ยวก็บาเปล่าเลยสุดะปาลิกาลานี้เนี่ยเปล่าเลยเด้ปาลิกาลานี้อ่ะมนุษย์ตัตเทวะตีตันหัตตปาดาวะวานระอธิเบยก็อูเหมี่ยวเด้อติอูกองเล็จฉิเนี่ยหลูดิเนี่ยอูกองนี่เนี่ยหลูดิเนี่ยเล็จฉิเนี่ยดูเด้หลูดิเนี่ยข้องนี่เนี่ยดูเด้ญัตนาเนี่ยดูเด้อูกองเนี่ยดูเด้เล็จฉิเนี่ยดูบาเนี่ยเนี่ย အဖေအကြောင်းအကျောင်းသင်ဟာမိုးလုံးလေးလုံးအတိုက်ညုံနေရာတစ်ခုမရှိတာလေတဲ့လူတွေမှာတော့မိုးလုံးလုံးလုံးအတိုက်ညုံအိမ်တွေပါလေရှိတယ်သင်ကလူတွေလို့နှာခေါင်းတွေရှိတယ်နှရွက်တွေရှိတယ်လူပုံစံလို့ဖြစ်နေပါရဲ့နဲ့ဘာဖြစ်လို့သူကသင်မှာမိုးလုံးအမိုးအကာလုံးတဲ့အတိုက်ညုံအိမ်နေရာမရှိရတာလေဆိုပြီးတော့မြောက်ကအဲ့တင်ကင်းလားဆိုတာငါကပြောတာပြောတော့မြောက်ကဘာပြန်ပြောလဲဆိုတာ มนุษย์ตัตเทวะเมติตันหัตตปาราสติงกิลาติงกิลาเด้มยอกติยางารุมาเล่ติฉิติฉิเด้สร้าหุเด้เด้ดาใบแม้ปัญญาอัจฉ์สีสิตตะเด้ปัญญาญาณบ่ศีฮู้เด้ปัญญาญาณบ่ศีเด้เด้โมโลเล่นโตไต่หมู่เนียอยู่บ่ปัญญาญาณง่อมาบ่ศีเด้อะตั่วงารุมาเอ็งบ่ศีดาเด้มยอกก็ติโลเปลี่ยนเปล่าไล่เอลุเปลี่ยนเปล่าไล่ตั่วติงกิลาสระแกก็บ่เปลี่ยนเปล่าเลยสระ เดี๋ยวเหมี่ยวเด้ถ้าซะรู้สิเตียนดิโลไอ้ไม่ศีวสวยกระหวาตะกฤษภ่นหนออินยาถองจิ้งโหอเบ้จองอดุศีตาเลยเด้ไอ้ไม่ศีเว้นน่ะเม้บ่าลงไม้มาอยู่จินน่ะเลยเด้ไอ้ไม่ศีเว้นน่ะเม้มาอยู่เลยเด้เหมี่ยวก็เหมี่ยวก็ပြောดาเนาะบ่งั้นก็เม้ไอ้ไม่ศีเว้นน่ะเม้มาอยู่เลยเด้ไอ้ไอ้ศีมาเม้มาอยู่เด้เม้ตัวยะโลไอ้แลมาซอกตับโหเด้ไอ้ไม่ศีเว้นน่ะโลเม้มาไม่อยู่เด้พี่รอบ่าแซ่เปียวเลยซะตาป
Wanara, he, he, miao, anau tida sedata. Madida menyita to si sita to, miao, madida menyita de si sita de, tu si de di time no. Yo,
ရင်ရင်နေဟဲ့ဆိုလို့ဆိုတာရှောက်ပြီးတော့တာပဲစိတ်ကအနာဝဋ္ဌိတစိတ်တတမတိတမငြိမ်သက်သောစိတ်ရှိထတော်တဲ့လဟုစိတ်တတလှင်သောစိတ်အကြံရှိထတော်တဲ့စိတ်ကလှင်တယ်ဟိုရောက်ဒီရောက်ဒီဟိုရောက်ဒီရောက်တယ်တဲ့နိစ္စံအတုတတိလတအမြဲနဲ့အမြဲနဲ့တည်င်းမရှိအမြဲတည်င်းသုံးတဲ့နေရာမရှိဘူးတဲ့ဒုက္ခိနောအဆွေခင်မုန်းကိုဖြစ်စည်းတတ်သောသူအားဒုက္ခဘာဝချမ်းသာခြင်းအဖြစ်ဒီနဝိဇ္ဇတိမရှိနိုင်ဘူးတဲ့မတည်တတ်တဲ့ဖွဲပုံမှာစိုက်ထားတဲ့တင့်ငုံကဲ့သို့မတည်တတ်ဘူးတဲ့တုံလုံးတဲ့ဖောက်ပြန်တဲ့စိတ်ရှိတယ်လုံလဝရိယလည်းမရှိဘူးတဲ့ပြင်းနေပြင်းနေတဲ့ယောတိယောရဲနဲ့လုံလဝရိယဖြစ်တယ်တဲ့စိတ်ကလည်းပေါ့တယ်ဟိုယောတိယောရောက်တဲ့စိတ်ရှိတယ်တဲ့ကိုနှစ်ချစ်ချင်းဝင်တော့အဆွေခင်မှုကိုဖြစ်စည်းပြမလေးရှိတယ်တဲ့ခန္ဓာမလို့အမြင်မပြတ်အမြင်မမြင်မမြန်ဖောက်ပြန်ပျက်စီးတတ်တဲ့ကိုကျင့်တီလာလည်းရှိတယ်တဲ့အဲ့လိုလူဟာကိုစိတ်တစ်ပါးချမ်းသာသာရှိဖို့အတွက်တည်ရန်တစ်ခါမှမဖြစ်နိုင်ဘူးတဲ့မြောက်ကဟိုဟက်ကပြောနေကိုမြောက်တဲ့အသင်တွေကြည့်ရှုစင်စင်ညတ်တော့ပညာဖြစ်စေခြင်းကဒီလိုဖြစ်စေခြင်းအတွက်ဘလဥပါယကိုပြုလို့တဲ့ဒီလိုပညာစင်ညာရှိအောင်မလုပ်တော့တဲ့တိလအရှင်ကင်းရှင်းပြည့်ဒုတိလအဖြစ်ကိုဆိုရတော့မြောက်တွေအလေးအကျင့်မှာထွက်မြောက်ပါတဲ့။ငါကိုကျင့်တိလမရှိတဲ့မြောက်တည်းရဲ့အလေးအကျင့်နဲ့မင်းထွက်မြောက်အောင်လွတ်မြောက်အောင်ကြိုးစားတဲ့။ညီအစ်တော်လေးကိုစောင့်ရှောက်ကာကွယ်နိုင်သောလေမိုးမလားကောင်းစွာလုံခြုံသောတိုင်မြုံနေအောင်မင်းပြုတော်တဲ့။ဆိုပြီးတော့မြောက်ကိုဒီငှက်ကပြောတာ။အဲ့ဒါဒီမြောက်ကသင်္ကိလငှက်ကသူ့ကိုဒီလိုပြောအောင်မလားဆိုပြီးတော့ဒီငှက်ကငါ့ကိုမမြဲမမြန်မတည်တတ်တဲ့စိတ်ရှိတယ်။အဆွေခင်မုန်းပြမွတ်တတ်တဲ့ပြမတတ်တဲ့အမြင်အစိမ့်ရှိတယ်။မမင်းမမြန်ဖောက်ပြန်ပျက်စီးတဲ့အချင်းရှိတယ်။ငါအကြောင်းကြီးရှောက်ပြောတယ်တလောက်တော့ပြောတဲ့ငှက်ဆိုပြီးတော့အဲ့ဒီငှက်ကအသက်တေအဲ့ဒီငှက်ကအတိုက်တေပါလေအကုန်လုံးမြောက်ကပြည့်ပြည့်ပြီးတော့အကုန်လုံးလွတ်ပြတ်ဖြစ်စီးပြီးတော့အကုန်လုံးလုံးကျင်တာလုံးပြီးတော့အကုန်လုံးရိုက်ချိုးအဲ့ငှက်ကအတိုက်တေလည်းအကုန်လုံးဆွဲဖြဲပြီးတော့အဲ့ဒါတူတူခဏမိုးခုံနဲ့မိုးလုံးခိုလုံးနဲ့အတိုက်ကငှက်နေတယ်ငှက်ကသူ့ကိုဒီလိုဆုံးမလဲဆိုပြီးတော့အဲ့ဒါကိုဖြည့်ဆည်းပြီးတော့မြောက်ကထွက်သွားတယ်တဲ့အဲ့ဒါမြတ်စွာဘုရားချက်တန်းယဟန်တဲ့အဲ့ဒီယဟန်ကုဘဝမှာနေဒီအကြောင်းဒီနေရာကိုမိရှုဖြည့်ဆည်းပြီးတော့ရိုက်ပုတ်ခွဲပြီးတော့ထွက်သွားတာမဟုတ်ဘူးတဲ့ရှေ့မြောက်ဖြစ်စဉ်ဘဝတုန်းကလည်းအဲ့ဒီပိင်္ဂိလဆိုတဲ့ငှက်ကသူ့ကိုဒီလိုအကျိုးအကြောင်းဆုံးမတာဖြစ်တဲ့အတွက်ဒီလိုဆုံးမမလားဆိုပြီးတော့ဒီလိုဖြည့်ဆည်းခဲ့ဘူးလေဆိုပြီးတော့မြတ်စွာဘုရားမိတ်ပြီးတော့အဲ့ဒီမြောက်ဟာအဲ့ဒီအကြောင်းကိုဖြည့်ဆည်းသွားတဲ့မြောက်ဟာအခုအကြောင်းကိုဖြည့်ဆည်းသွားတဲ့ယဟန်အဲ့ဒီတော့ကမြောက်ဖြစ်ခဲ့တယ်အခုငါရဲ့သားကြီးဖြစ်တဲ့အရှင်မကတ္တဗကုရုမြတ်ကြီးဟာအဲ့ဒီတော့တိမ်ကြီးလားဆိုတဲ့ငှက်ဖြစ်ခဲ့ဘူးလေဆိုပြီးတော့ဇတ်တော်ကိုပေါင်းတယ်ဇတ်တော်ကိုပေါင်းပြီးတော့မြတ်စွာဘုရားဆက်ပြီးတော့မိတ်လာဘယ်လိုမိတ်လဲဆိုရင်ချက်တယဟန်တို့တဲ့တို့ယန်းဒီယခုအခါ၌သာအဆုံးမဩဝါဒကိုအမျက်ထွက်၏နေရာအကြောင်းကိုဖြည့်စည်တာမဟုတ်ဘူးရှေ့ကလည်းဖြည့်စည်ဥဒိတာတည်းဆိုပြီးတော့မိတ်နဲ့ဆက်ပြီးတော့မိတ်လာချက်တယဟန်တဲ့ငါဤသားတော်ဖြစ်သောအရှင်မကတ္တဗအာဤသို့သဘောရှိသောလူမိတ်နဲ့ပေါင်းသင်းဆက်ဆံ၍နေရာချင်းထက်တယောက်ထီးနေရာချင်းဒီမြတ်သေး၏အဲ့လိုမိုက်တဲ့လူတွေနဲ့မလိမ္မာတဲ့လူတွေနဲ့ပေါင်းသင်းဆက်ဆံရာချင်းထက်တယောက်တည်းနေရတာပို့ပြီးတော့ကောင်းတယ်ပို့ပြီးတော့မြင့်မြတ်တယ်ဆိုပြီးတော့စောစောအတို့ကျက်လိုက်တဲ့တရားခါရဏီကိုမြတ်စွာဘုရားဟောတယ်စရင်စေနာတိကိစ္စယံတယံပရိသမတ္တနောဧကစရိယံဒံလံကိရဏတ္တိပါလောသဟာယကံဏတ္တိပါနေသဟာယကံဘေကဝေပရိသနေဝံချက်တံချက်တပိရောစရံစရတုကလျာဏမိတ်တံကိုစိတ်ဖြင့်သွာလာရှာဖွေသောသူသည်ကလျာဏမိတ်တံဆိုတာဘေကောင်းဆွေကောင်းကိုပြောတယ်မိကောင်းဆွေကောင်းဟိုတဲ့ကိုတိုင်လိုက်မရှာနဲ့အောင်တဲ့စိတ်နဲ့ဟိုပဲလိုက်လံရှာဖွေကြည့်တဲ့အဲ့လိုလိုက်လံမိကောင်းဆွေကောင်းကိုကလျာဏမိတ္တလို့ခေါ်တဲ့မိကောင်းဆွေကောင်းကိုအဲ့လိုလိုက်လံရှာဖွေတဲ့သူဟာတဲ့တေယံပတိတမတ္တနောအတ္တနောမိမိထက်တေယံသာသီလသမာဓိပညာသာသောဂုံကျေးဇူးတို့နဲ့လုံမြတ်သောသူကို၎င်းကုတ္တသီလသမာဓိပညာဂုံကျေးဇူးနဲ့ဂုံကျေးဇူးတွေနဲ့အလွန်မြတ်တဲ့သူကို၎င်းအတ္တနောမိမိနှင့်တတိတံသဂုံအဖြင့်တူသောသူကို၎င်းကိုယ်နှင့်သီလသမာဓိပညာတန်တူကြီးတို့ရှိတဲ့သူကို၎င်းအဲ့ဒီလူတွေတွေ့ရင်ပေါင်းတယ်အကယ်၍အဲ့ဒီလူတွေကိုတဲ့နာတိကိစ္စယအကယ်၍မတွေ့ဘူးဆိုရင်မရဘူးဆိုရင်တဲ့
Ika sriyan dan langgira Ika sriyan diyao de dalin Chinchengu dan langgian Nyaswa kaya piura i Kadama pejau di humoga Tahayaka aswe khemo Swato tila zata kong jesu Di pali malima do du nai Wa lumai nai nati mashi Lumai maro aswe khemo Sore tila do mani pinya Sore kong jesu di Lumai ma mashi ure ဒါကြောင့်တသမာထိုးကြောင့်ဧကဇရိယံတရားဥဒေသာကျင့်ခြင်းကိုတန်လန်းမြဲမြတ်စွာကြည်ရာပြုရ၏မြတ်စွာဘုရားဒီကရဏလေးမိတ်လိုက်တယ်။အဓိပ္ပာယ်ကတော့တရားကျင့်လို့တရားကျင့်ဖို့အတွက်သောတာပန်ဖြစ်ဖို့သက္ကရာကံဖြစ်ဖို့အနာဂံယန္တာဖြစ်ဖို့ရှုတော်ကြည်ကြည်ဓမ္မမောဇီဝတုတ္တဖို့စသည်ဖို့ဘယ်လိုလောကီရှုတော်ကြည်လောကုတ္တရာရှုတော်ကြည်ကြည်လောကုတ္တရာရှုတော်ကြည်ကြည်ဘယ်ရှုတော်ဖြစ်
ตัมมมมมิมิเนี่ยตีละตมะริปัญญาตูเมละตูโกละกองชุ่ยเฉยพี่တော့ป้องเนี่ยอเกยยิมิมิเนี่ยตีละตมะริปัญญาเนี่ยตูเมละตูไม่ตวยบุมิมิเนี่ยตีละตมะริปัญญาแท้หนูยีดูผิดเตตัวโหละไม่ตวยบุส่วนเนี่ยเอกสริยันตันลังกี้ดาเตียวแท้จิ่นจั่นพี่တော့ณีดาเตียวแท้ณีตะสิทธิ์เตถาดาหาโหพี่တော့ก้องเนี่ยโหพี่တော့เปี้ยๆเตะโหลติก็สุเร นัตถิปาโลตหายะกะดูไม่มาတော့อสุยเขมมอนဆိုတာမရှိဘူးဆိုပြီးတော့မြတ်စွာဘုရားဒီကာရာလေးအဲ့ဒီကာရာရဲ့အဆုံးမှာအဲ့ဒီရဟန်းတော်ဖြစ်တဲ့ရာဇယောဟန်နဲ့ကြွလာတဲ့ရှင်မကတ္တဗ္ဗကိုတော့မြတ်ကြီးရဲ့တပည့်ဖြစ်တဲ့ရဟန်းတော်ကဒီကာရာသောတာပန်ဖြစ်တဲ့အခြားသောလူများစွာလည်းသောတာပန်ဖြစ်ကြတယ်လို့ဆိုတယ်အဲ့ဒါနဲ့ပဲဒီတရားကာရာဒီဇာနာပြီးတဲ့ပေါ့ကာရဏဘတ်ကာရဏဘတ်က
296 ma ba de a chauk ka lo mi myet de jin sin de ku jin ne de wa logi yi be phip phip logu la yi be phip phip ku de tilat mari pinya mi myet de de ko sha pi lo paung da ma mo jin le ku ne tilat mari pinya dan nu yi lu phit de de ko paung a di ku de mi myet de de le ma tu ku ku ne dan nu yi lu pogo le ma de u so yin ti yauk the ni ta sei de tha da pu pi lo mi myet de pu pi lo dan go shi de lu de lo so လူမိုက်မှာတော့အဆွေခင်မောဆိုတာမရှိဘူးတဲ့နတ်တိပါတော့တဟာရကလူမိုက်မှာအဆွေခင်မောဆိုတာမရှိဘူးပြဿောပြန်ဆုံးမှာတော့တရားကျင့်တဲ့နေရာပဲဖြစ်ဖြစ်လောကီလောကုတ္တရာရှုတော်မှာကိုယ့်တဲ့သီလသမိုင်းမြင့်မြတ်တဲ့သူကိုယ့်တဲ့တန်းလူကြီးတို့ဖြစ်တဲ့သူကိုရှာပြီးတော့ပေါင်းတယ်တချို့တွေကြတော့ကိုယ့်တဲ့မြင့်တဲ့သူမြတ်တဲ့သူစိတ်မပေါင်းဘူးအခုနဲ့တန်းလူကြီးတို့ဆိုလည်းစိတ်မပေါင်းဘူးတ
ကိုဆရာလုံးလို့ရမယ်သူတွေရွေးပြီးတော့ပေါင်းတယ်အကိုနဲ့တန်းတူရည်တွေ့တဲ့သူပြေစာမှမတဲတော့ကိုတက်မြင့်တဲ့သူဆိုင်လားမတဲတော့ဧတမစ္စရိယစိတ်တည်းမနာလိုဝန်တို့စိတ်တည်းလောကီရှုတော်ကြည်လောကရာရှုတော်ဖြစ်ဖြစ်ဒါမျိုးတွေဖြစ်တတ်တယ်အဲ့ဒါဆိုတော့ကိုဟာဘယ်အနေထားမှာပါတယ်ဆိုတာကိုသုံးသပ်ဖို့ပဲလိုတယ်ဥစဉ်တော့ရဟန်းတော်တွေပဲဖြစ်ဖြစ်လူပုဂ္ဂိုလ်တွေပဲဖြစ်ဖြစ်အမျိုးသမီးတွေပဲဖြစ်ဖြစ်အမျိုးသားတွေပဲဖြစ်ဖြစ်ငါဟာတရားအကျင့်ရှုတော်မှာလောကီရောလောကုတ္တရေမှာရောကိုတက်သီလသမားတွေပညာမြင့်တဲ့သူနဲ့ရွေးပေါင်းသလားတော်မဘုန်းနဲ့သီလသမာဓိပညာဓာတ်တွေရည်တွေဝေယဝိသလုပ်တဲ့နေရာမှာပဲဖြစ်ဖြစ်အစွန်းချက်တဲ့နေရာမှာပဲဖြစ်ဖြစ်အဲဘလို့ကုသိုလ်ပေါ့လေကုသိုလ်ရင်ဘလို့ဒါနသီလဘာဝနာကိစ္စဘယ်ကိစ္စပဲလုပ်လို့ပရာဟိတလုပ်ပဲလုပ်လို့ဘလို့ကိစ္စပဲလုပ်လို့ကိုတဲ့သီလသမာဓိပညာအဖြစ်မြင့်မြတ်တဲ့သူနဲ့ကိုကပေါင်းပြက်သလားကိုနဲ့သီလသမာဓိပညာဓာတ်တွေရည်တွေဖြစ်တဲ့သူနဲ့ကိုကပေါင်းပြီးတော့လုံးလုံးဖြစ်သလားတမမကိုဩဇာပေးလို့ရတဲ့သူကိုပဲရွေးပြီးတော့ပေါင်းပြက်သလားကိုယ်ကိုယ်နဲ့ဓာတ်လူရည်သူဖြစ်တဲ့သူဆိုရင်မတည့်တဲ့သူမျိုးလားကိုယ့်ရဲ့ဒီနတ်သမားကြီးပညာမြင့်တဲ့သူဆိုရင်မတည့်တဲ့သူမျိုးလားဘယ်လိုပြုတ်ကိုမျိုးလဲပါကိုဟာဘယ်လိုပုဂ္ဂိုလ်မျိုးဘယ်လိုနေထားမှာပါသလဲဆိုတာကကိုသုံးသပ်ဖို့ပဲဥစဉ်တော့ယဟန်တော်တွေနဲ့ကိုသုံးသပ်မယ်အမျိုးသမီးတွေနဲ့သုံးသပ်မယ်အမျိုးသားတွေနဲ့သုံးသပ်မယ်မြတ်စွာဘုရားရှင်ကတော့တရားကျင့်တဲ့သူဟာတဲ့လောကီရောလောကုတ္တရာရောမြင့်မြတ်တဲ့သူဟာကလျာဏမိတ်တာကိုရကျင်နေဆိုရင်အမြင့်ဆုံးအမြတ်ဆုံးချမ်းသာကိုရကျင်နေဆိုရင်မိမိတဲ့သီလသမာဓိပညာမြင့်မြတ်တဲ့သူကိုရွေးပေါင်းဒါမှမဟုတ်မိမိတဲ့သီလသမာဓိပညာဒန်းတို့ဖြစ်တဲ့သူကိုပေါင်းတဲ့အကယ်၍ကိုယ့်တဲ့သီလသမာဓိပညာမြင့်တဲ့သူဒန်းတို့ဖြစ်တဲ့သူကိုမတွေ့ဘူးဆိုလို့ရှိရင်
ေကံစရိယံဓမ္မပိတာတယောက်ထဲနေတစိတ်တဲ့ထာတာအလွန်ချမ်းသာတယ်တယောက်ထဲနေတာကောင်းတယ်လို့ဒီလိုဆိုတယ်နတ္တိပါလောမဟာယကလူမိုက်မှာတော့အဆွေခင်မောင်းကောင်းဆိုတာမရှိဘူးတဲ့ကဲမြတ်စွာဘုရားဆုံးမတဲ့အတိုင်းကိုယ်ဟာအမြင့်ဆုံးချမ်းသာအမြင့်ဆုံးအမြတ်ဆုံးခြင်းချမ်းမွေရခြင်းနဲ့ဆိုရင်ကိုယ့်တဲ့သီလသမာဓိပညာမြင့်တဲ့သူတွေနဲ့ရွေးပြီးတော့ပေါင်းနေတဲ့များပေါင်းသူတို့ရှောင်ကြွေးဆိုရင်ကိုယ့်နဲ့တန်းတူရည်လိုရှိတဲ့သူကိုပေါင်းအဲ့လိုပေါင်းသဖြင့်ကိုယ်ကြီးချမ်းသာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေကိုယ်လည်းချမ်းသာပါစေနောင်လည်းချမ်းသာပါစေနောက်ဆုံးနိဗ္ဗာန်ချမ်းသာတန်အောင်ရရှိခံစားနိုင်တဲ့သူတော်ကောင်းတွေဖြစ်နိုင်ကြပါစေလို့ဆုတောင်းမေတ္တာပို့ပြီးတော့ဒီကုသိုလ်တွေအမြတ်ဝေကြရအောင်ကဲဆိုဤသို့ပြုရဤသို့ပြုရညရာကြသည်ဖြစ်စေသောဘဒုံတို့၏ဤမြန်တန်သူသီလထုလေတတ္တယမဖြစ်စေသောအလုံးကြံကြံသည်မြကုသိုလ်အမြယူတော်မူကြပါကုန်လောတာတုတာတုတာတုအလုံးကြံကြံသည်မြကုသိုလ်အမြယူတော်မူကြပါကောင်းလောတာတုတာတုတာတုအလုံးစံကြံသည်မြကုသိုလ်အမြယူတော်မူကြပါကောင်းလောတာတုတာတုတာတုအလုံးကိုစိတ်နှပြချမ်းသာကြပါစေ။